နိုင်ငံတော်ရဲ့ရေချောင်းကျိုးစီးပွားကိုကာကွယ်စောင့်ရှောက်နေတဲ့တမရော်ကြီး ဒီစီရင်တွေကိုရေနှောင်းဝဆိုရင်တိပနေပြီးတော့ဝယ်ယူဖြစ်တင်းပေးခဲ့ရပါမယ်အခုဆိုရင်တော့ကိုအားကိုကိုပြီးဖြူရဲမှာပါတိစောက်နိုင်ပြီဖြစ်ပါတယ်ရေချောင်းစစ်စင်ရင်မှုများနဲ့ရေတဲသင်္ဘောချင်းဌာနချုပ်မှာတိစောက်ရေးစမကမြန်မာသူများပူပေါင်းပြီးအစစ်မြင့်ခင့်မီစမ်းသစ်တဲ့စီရင်တွေကိုအဆက်မပြတ်တိစောက်ပေးလျက်ရှိရာနေ့စဉ်ရေရင်သစ်များကိုတက်တော်ဝင်နိုင်ခဲ့ပါတယ် ဒါကြောင့်ဒီနေ့အခမ်းအနားနဲ့ပတ်သက်ပြီးအခုလိုတွေ့ဆုံမင်းမြန်းခဲ့ပါတယ်ရှင်ဒီနေ့တက်တော်ဝင်အခမ်းအနားမှာဘုံမူကြီးအနေနဲ့ဘယ်ခန်းကဏ္ဍနေပြီးတော့ပါဝင်ဆောင်ရွက်သွားမှာပါလဲရှင်โอเคဒီနေ့စက်တော်ဝင်အခမ်းအနားမှာကျွန်တော်အနေနဲ့ကတော့ဒါနိုင်ငံတော်အကြီးအကဲကိုစင်ကာလိုင်းဖော်မေးရှင်းဖြင့်ယင်ကြီးကိုးစီးနဲ့ကျွန်တော်ခြေတက်လေးပြုမဲ့ဒါကျွန်တော်ယင်
Okay, dini kana ro yekene dini matu bau kimia. Jono ru tato wen kana ma tato wen bide yenge diha. Jono ru tato wen bida ne di lesi tada ne kwa biro ma. Nauka ne formation na ku kwe biro ma. Taman chita lipi do ma pia pare. Hello, formation ne kwe re kama. Parma udo shia ne yenji gozi pare. Yen o kwe ga singa line formation ne parma udo da chita lipi do ma pia pare. အဲ့ဒီအနောက်ကတော့ကျွန်တော်တို့28ခုနှစ်မီတာအမြန်သွားကင်းလဲရင်က Tinilo Kanai Numa, Kuran Pawan Kobi Bounding Guyare, Jenia, Wanta Bizgalu, Leti Biazishin. Tononine, Jan Wanta Gungabare, Pabluzo, Tinoa, Pramajingaro, Crescent, Tonemio, Tamroji, Nepele, Nick, Male, the Kudube, Elanzang Yin Sing, Ozia, Uzi Viroma, Tikanago, Takao Kabare, Dutia Jingaro, Namananga, Ganjizan, Tapue, Tatowin, Kana Male, Tatutia Jing, Yakulube, Usa Viroma, Tita Lipu Kabare, a good. Quasanelinema, Tamroji, Nipelini, Tatowin, Kanamale, Tamamiroma, Tamroji,
ဒီနေ့တက်တော်ဝင်ခန်းနာမှာပေါ့နော်ဘုံမူကြီးတာဝန်ယူမဲ့အစင်းရင်အောင်စရာကောင်းဆောင်ပြီးတော့မှဦးစီးပြီးရှေဇဝနေမောင်းနေခဲ့ရကြတဲ့မို့ကျွန်တော်အနေနဲ့အရန်ကိုဝမ်းသာဂုဏ်ယူမိပါတယ်လို့ပြောကြချင်ပါတယ်ဒီနေ့တက်တော်ဝင်ခန်းနာမှာပေါ့နော်ဘုံမူကြီးတာဝန်ယူမဲ့အစင်းရင်အောင်ရဲ့တင်မောက်ဆိုင်ရာကြောင်းလေးတပြားစီရှင်ကျွန်တော်ဒီနေ့တာဝန်ယူမဲ့အစင်းရင်အရော ဆက်တမီတာအနံဆက်တမီတာရှိပြီးတော့မှရေစုနေနဲ့တော့၃၃၅မီတာဖြစ်ပါတယ်ရေမှာတော့ကျွန်တော်လူနေခန်းတွေနောက်အင်ဂျင်ခန်းတွေအပါအဝင်ရေခန်းပေါင်း၅၇ခန်းနဲ့ဖွဲ့စည်းတိစောက်ထားဖြစ်ပါတယ်ရေအမြန်နှုန်း၅၅မိုင်နှုန်းနဲ့ဆိုရင်တော့ကျွန်တော်တို့မိုင်၄၀၀တိသွားရောက်နိုင်မှာဖြစ်ပါတယ်စစ်ရင်အင်းဝါကိုပေါ့နော်ဘေကျင်းအစတင်ပြီးတော့တိစောက်ထားတာပါလေရှင်စစ်ရင်အင်းဝါကို၂၀ခ
ဒီနေ့ခုနှစ်ဆက်လေးနှစ်မြောက်တက်မလို့ရေနှစ်ပတ်လည်နေမှာတော့တက်တော်ဝင်နိုင်ခဲ့တာဖြစ်ပါတယ်။ဒီပါရှင်ဒီစည်ရင်အင်ဝါရဲ့စမ်းဆောင်နေတဲ့ပိုင်းလေးတွေတည်ပြစေရှင်ကျွန်တော်တို့ဒီစည်ရင်အင်းနေရတော့စက်ကန်းလုံးကျူရေးနဲ့ကုန်သွယ်ရေးလမ်းကြောင်းလုံးကျူရေးတာဝန်ဝူရေးစေဝါတိုက်ဖြတ်ရေးတာဝန်လူမောင်ခိုတားဆီးနှိမ်နေရေးတာဝန်ငါးဖက်လုပ်ငန်းများကာကွယ်ရေးတာဝန်
ဒီနေ့ကျွန်တော်တို့ရဲ့ဒီနေ့ခန်းနာတော့ရခိုင်နှစ်ဒီနေ့မတူပါဘူးခင်ဗျအဲကျွန်တော်တို့ရဲ့မြင်းကြီးတိုက်ရေးတောင်ရေပေါ်ကြီးအောက်တရံဇာတမြားကာကွယ်စောက်ရှောက်ရေးတောင်ဝန်နဲ့ပင်လယ်ပြင်တရားဥပဒေစိုးမိုးရေးတောင်ဝန်တွေကိုထမ်းဆောင်လာမှာဖြစ်ပါတယ် โอเคပါရှင်ခုလိုမျိုးပေါ့เนาะပြည်ထဲမှာကိုယ်တိုင်ကိုယ်စားတည်စောက်ထားတဲ့စီးရင်တို့တုံးပြီးတဲ့အခါမှာဘလို့အားသာချက်တွေရှိပါလဲရှင်ဟုတ်ကဲ့အားသာချက်တွေတော့အများကြီးရှိပါတယ်ခင်ဗျာပထမဆုံးအားသာချက်အနေနဲ့ကတော့ကျွန်တော်ကုန်ကြမ်းစိတ်ကအများကြီးတက်တာပါတယ်နောက်တစ်ခုကတော့ကိုယ်ပိုင်ဒီဇိုင်းရေးဆွဲတိစောက်တာဖြစ်တဲ့အတွက်ကျွန်တော်တို့နောက်ဆုံးအသုံးပြုတဲ့ ยันเลยเปลี่ยนเส้นดีไซน์ยีซวยตีสอบไปดาဖြစ်တဲ့အတွက်ကျွန်တော်တို့ပင်လယ်ပြင်မှာတောင်ထမ်းဆောင်တဲ့အခါမှာအများကြီးထောက်ကူဖြစ်ပြီးတော့မှဆွမ်းအပြည့်တုံ့ပြုနိုင်တာဖြစ်ပါတယ်ကျွန်တော်အနေနဲ့ကတော့တမတော်ရေဒီကတိစောက်တဲ့စီရင်မှာပထမဆုံးတက်တော့ဝင်စီရင်မှုဖြစ်ပါဝင်ထမ်းဆောင်ဝင်ရတဲ့အတွက်အများကြီးပဲဝမ်းမြောက်ခုန်ယူမိပါတယ်ခင်ဗျာ ရင်ငုတ်သမိုးတပ်ဖွဲ့ကိုပဲချင်းရစတင်ပြီးဖွဲ့စည်းခဲ့စွာတည်ပြစေရှင်ကျွန်တော်တို့ရင်ငုတ်သမိုးတပ်ဖွဲ့ကိုစတင်ဖွဲ့စည်းနိုင်မှုအတွက်2009ခုနှစ်ကစပြီးတော့၄ကျင်းဆောင်ရွက်ခဲ့ပါဒါခုနှစ်ဆက်သုံးနှစ်မြောက်တပ်မတော်ရေနေ့မှာလဲစီရင်မင်းရဲ့တင်ကူတက်တော်ဝင်နိုင်ခဲ့ပါဒါအခုခုနှစ်ဆက်လေးနှစ်မြောက်မှာလဲကျွန်တော်တို့စီရင်မင်းရဲ့ကြော်ထင်ကိုဒါတက်တော်
ကျွန်တော်တို့ထမ်းဆောင်မှုလောက်ပြီးတော့မိုင်းလင်းအော်ပရေရှင်တွေကိုလိုအပ်ပါကစောင့်ရွက်ဖို့အထူးတက်ဖွဲ့တွေကိုတင်ဆောင်ပြီးတော့ရေမှန်းချက်ထိုးပေါက်တိုက်ခိုက်ဖို့ရေပြင်သွားစီးရင်တွေဝင်ရင်သွားလေရင်တွေနဲ့ပေါင်းဆက်ပြီးတော့တုံးပတ်မြင့်စစ်စင်ရေးကိုတာဝန်ကိုထမ်းဆောင်မှုဆိုတဲ့ရည်ရွယ်ချက်တွေနဲ့ကျွန်တော်ဖွဲ့စည်းထားတာဖြစ်ပါတယ်။ဟုတ်ကဲ့ပါရှင်။ဒီနေ့တ
ပြောလဲပြပြပြပါအောင်ရှင်ဟုတ်ကဲ့ခင်ဗျာကျွန်တော်တို့ဒီရင်ငုတ်တမောမင်းရဲ့ကြော်ထင်အားအလျာ86မီတာအနံ96.3ချောက်မီတာရှိပြီးတော့ဟာနဲ့ထက်ပုံစံနဲ့တိစောက်ထားတဲ့တပည့်ဟာ75လေးဖြစ်ပါတယ်ခင်ဗျာမင်းရဲ့ဆိုတာကျွန်တော်တို့အလွန်ရဲရင်တော်သူရဲကောင်းများကြော်ထင်ဆိုတာထင်ပေါ်ကြော်သားတော့ကျတော့အလွန်ရဲရင်ပြီးထင်ပေါ်ကြော်သားတော့သူရဲကောင်းနေကိုပေးတဲ့ဘွဲတစ်ခုဖြစ်ပါတ
ဒီနေ့ရင်းနှီးခံရကြတဲ့ဘောသားလေးကိုလည်းပြပြပြပေးအောင်ရှင်ဂျီငုတ်တမောရဲ့ဆစ်စင်ရီတောင်ဝင်ထန်းဆောင်နိုင်မှုကရေပြင်းသွားဆစ်ရီတာမန်ဆစ်ရီထက်ဆိုင်တော့သူကထုခဲ့တာလုံးပြီးဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီရင်းငုတ်တမောဆစ်စင်ရီတောင်ဝင်ထန်းဆောင်နိုင်မှုအပိုင်းကတော့ဒါကျွန်တော်တို့ပိုင်ဆိုင်ပြီးဖြစ်တဲ့အတွက်ကြောင့်ဒါ 3 dimension နဲ့နေပြီးအဆင့်ကိုတက်လှမ်းသွားပြီလို့ကျွန်တော်ပြောချင်ပါတယ်ကျွန်တော်စေစုနေ့တစ်ခုကျော်၄ကျင်းပြီးတော့ပိုင်ဆိုင်မှုကြိုးစားခဲ့တာဖြစ်တယ်ဒီနေ့မှာကျွန်တော်တို့တက်မလို့ရင်းနေ့ဒီနေ့မြန်နေ့80လင်းမြန်မာပိုင်ဆိုင်ခဲ့တာဖြစ်တယ်တက်တော်ဝင်နိုင်ခဲ့တာဖြစ်တဲ့အတွက်ကြောင့်ကျွန်တော်နေနဲ့အတိုင်းမသိဝမ်းသာပြီးပါ
ဒီနေ့တက်တော့ဝင်တဲ့အခမ်းအနားမှာပေါ့နော်ဘုန်းကြီးနေနဲ့ပါဝင်စားမဲ့ပန်းတီးပြရစေရှင်ကျွန်တော်ကတော့ဒီမြစ်တွင်းမြေသာကင်းလေရင်235မှာစီမှုအဖြစ်တောင်းထမ်းဆောင်မှာဖြစ်ပါတယ်ဖွဲ့စည်းတိစောက်ပုံအနေနဲ့အရင်အနေနဲ့အလျား 80m 안에 리더들만 4m 예수 동냐들만 10m 미다 시바 선상 이반이네 이인이네 면허는 35마요 마운에 나비로 미트윈마 삐아네 리면무 똥차비로 선상에만 펴바 아다제네네로 구나게마 구란 디자인이 소리 디사오레로 공자지 미아조아 따다비로 저너로 안 유사리 니네네 미미에 로에체디오 면성 띵비아 상회 나비로 디 인지니아 바인디아레 저너예 띵비아제디오 선비 초모양 상회 비나마베 펴바 디 코너사 리니미아 때문에 이니마 아 프라마종 따또윈 시에무니네 다원 탄상야르 공유 원명위바 ဒီနေ့တက်တော်ဝင်နေခမ်းနားမှာဘုန်းကြီးရာဘယ်စင်ရေတာဝန်ဆောင်ရတာမှာပါလဲရှင် ဒီနေ့တက်တော်ဝင်နေခမ်းနားမှာဘုန်းကြီးရာဘယ်စင်ရေတာဝန်ဆောင်ရတာမှာပါလဲရှင်ဒီနေ့တက်တော်ဝင်နေခမ်းနားမှာဘုန်းကြီးရာဘယ်စင်ရေတာဝန်ဆောင်ရတာမှာပါလဲရှင်ဒီနေ့တက်တော်ဝင်နေခမ်းနားမှာဘုန်းကြီးရာဘယ်စင်ရေတာဝန်ဆောင်ရတာမှာပါလဲရှင်ဒီနေ့တက်တော်ဝင်နေခမ်းနားမှာဘုန်းကြီးရာဘယ်စင်ရေတာဝန်ဆောင်ရတာမှာပါလဲရှင်ဒီနေ့တက်တော်ဝင်နေခမ်းနားမှာဘုန်းကြီးရာဘယ်စင
Pawan Tanang Way Yai Dwe. Now I'll go you one yummy bun. Yeah.